Hello, mình là bà. Mình là bà. Đây là hội âm. Cái mà chúng nó được cảm thấy mê đi.
ောက်တော့ပါပါ냠냠အပိနာပါ냠냠အပိနာရေပြန်ဖောက်ပြပါပါခင်ဗျာဒါနေအားဆောင်ဝေးတောင်ပြီးရမယ်တခုထပ်ပြီးတော့ပြောရမယ်ဘူးနဲ့ရဲ့ line ကကာနစီဒဇီယာချက်တော့ဒဇီယာတို့တာခေါ့တို့တာခေါ့ကို3000ဆောင်လက်မဲ့3000ကို3000နဲ့ရောင်းပေးပါလေကျတော့1000ကို2000နဲ့ရောင်းပေးပါလေနော်အခုဒီ live stream မှာဝေးလို့ရှိရင်5000ဝေးရင်1000လက်မဲ့1000ဆက်ပြီးတော့ပုံပေးပါ6000ရအောင်ပေါ့နော်1000ကဂျက်တော့ဆိုလို့ရှိရင်2000ကတော့ဆိုလို့ရှိရင်3000ဒီကတန်ကြီးပြောမယ်ဆိုတော့3000ခေါ့ကသိမောင်း2000ဆိုတက်ပါလေချက်တော့ကတော့ချက်တော့ကတော့1000တော့1500ဝင်ပြန်ပါเนาะအဲ့လောက်တက်ပါလေကောင်းကင်လည်းမေဘလို့ဖွင့်မလဲဆိုတော့တို့ကဒီလက်မှတ်ကိုဒီဇင်ဘာလကုန်ကဒီလောက်ကြီးရောင်းมาဖြစ်ပါတယ်အဲတို့အပြင်တခြားပြုဆောင်နေတယ်လေရောင်းနေပါတယ်เนาะအဲ့တော့အဲ့ဒီဟာကုန်သွားလို့ရှိရင်တော့ဒီဇင်ဘာလကုန်မှာဖွင့်มาဖြစ်ပါတယ်တကယ်လို့ဒီဇင်ဘာလကုန်အတွင်းမှာမကုန်သေးဘူးဆိုရင်တော့ကျွန်တော်ဒီဇင်ဘာလကုန်မှာရက်ကိုတစ်ရက်သတ်မှတ်ပြီးတော့အတိအကျညင်ပါဘူးအတိအကျညင်ပါဘူးဒီလိုကံလည်းဖောက်မှာလားကုန်တော့ကျွန်တော်ကြည့်ဟုတ်ဝေချင်းဦးစီးကနှကောင်းတန်းတဲ့ကျေးဇူးပါမက္ကီနာသာဟုတ်နှကောင်းတန်းမက္ကီနာသာတဲ့ဒီဘက်မှာကောင်းတဲ့အမရေဟိုပါလေကျွန်တော်တို့စီဘုံပင်ပင်ပင်လေးထောက်တာထောက်တာအဲ့ဒါလေးဆိုချက်ဘောက်ကနေဝင်ပြီးတော့1000ဆိုပြီးချက်လောက်ရုပ်ပြီးပါဟုတ်အခု highlight ကိုရပါမယ် highlight ကိုရပါမယ်ဝေချင်းပါတယ်ဝေချင်းပါတယ်ဆိုလို့ရှိရင်အဲ့ link လေးပေးထားပါရနော်ပင်ထောက်တာ link လေးပြပါတယ်အဲ့ link ရဲ့ဒီစင်းစီဘုံအလိုမိုဘိုင်းကနေမှချက်ဘောက်ကနေစင်းဝင်လို့ရပါတယ်လက်မှတ်တွေကိုကျွန်တော်တို့ဒီ live ပြီးတာနဲ့ဆက်ချင်းပြန်ပို့ပေးမှာဆိုတာပါ။ဘာလို့လက်မှတ်မှာကျွန်တော်တို့ကွန်ပျူတာစာကြည့်ရတဲ့အချိန်လေးရှိတယ်ပေါ့နော်။ဟုတ်ပါတယ်။လက်ပုံတွေ number တွေ name တွေလိပ်စာတွေကကွန်ပျူတာနဲ့တခါစာကြည့်ပြီးတော့မှကျွန်တော်ပြန်ပို့ရတယ်ဆိုတော့ဒီ live ထဲမှာဝင်လာပြီးလို့ရှိရင်တော့ live ပြီးပြီးတဲ့ကျွန်တော်တို့တရားချင်းပြန်ပို့ပေးပါတယ်နော်။အခုချိန်မှာများများ share တာပါ။များများ share တာပါ။ဒီပုံပါ။ဒါလေးကို share ထားပြီးတော့ဒီပြောနိုင်အောင် share လို့။ share လို့ရှိရင်ကြံတမ်းပေးပေါ့။ကြံတမ်းပေါ့ပါလား။ပါပါ။ဒါ share ပါ။ public နဲ့ share ပါ။ကြည့်နေတဲ့လူအားလုံး share ပေးပါ။အဲ့တော့ cancel နဲ့လုပ်ပြီးမှာပါခင်ဗျာ။ဟော link အောက်မှာသူ special အောက်လေးမှာ link လေးတူပါ။အဲ့ link ကလည်းနည်းနည်းချိန်ရပါတော့။ပြန်ထောက်ပါလေ okay ဒီလိုတမားရဲ့တော့ကြီးတောင်းပါ okay ပါတော့ခဏလေးကြာလို့ရှိရင်ကားကိုလည်းကားကိုလည်းအနည်းငယ်ကျွန်တော်ပြန်ကြည့်ရိုက်ကြမယ်ပြီးလို့ရှိရင်ကန်သမေးကြီးကန်သမေးဖောက်ပေးမယ်ဒီမှာလက်မှတ်2000ဖောက်ပေးပါမယ်နော်3000နဲ့1000 1000နဲ့1000ကျွန်တော်ကမေးခွန်းလေးပေးမယ်အာ share share like and share လုပ်ကြရဲအကိုရမရည်ကြီးတွေညီမတွေအနေပါပြန်ပြီးတော့ကျမ်းမင်းနဲ့တော့ပေါ့ပေါ့တော့ပြီးပါတယ်ပြီးပါတယ်ပေါ့ပေါ့ဟုတ်ပါပြီပြီးပါတယ်ဒီလိုဒီလိုချစ်လို့ရှင်းပြလိုက်တာတဲ့ကျမ်းမင်းပြန်ပြီးတော့ပို့ပြီးလေဒီလိုပါတယ်ဟိုင်းဟိုင်အောက်မှာပင်လေးထောက်ထားပါတယ်နော်အောက်မှာပင်လေးထောက်ထားပါတယ်အောက်မှာပင်လေးထောက်ထားပါတယ်အဲ့ဒီကမိုဘိုင်းဆိုချက်လောက်ဝင်ပြီးတော့မှချက်ပေါက်ကနေစစ်သားဝင်လို့ရပါတယ်နော်မှန်ပါတော့လေခုနကလေးတူချပေးကြလိုက်လေဆိုတော့ဒီမှာပြည်ပြီးတော့ဒီချိုးကြတော့ခုနကလေးချပေးမှာကျေးဇူးပါရှယ်ထားပါကျွန်တော်ဂိမ်းဂိမ်းစီကလေးနဲ့ကျွန်တော်ကန်နာမဲ့ပေါ့ပါပါဒီနေ့ကြည့်ရတဲ့ဒီပါတော့ပါ
မော်နိုင်ကိုဝင်းမော်နိုင်အကောင်က2000နဲ့ယူမယ်တဲ့ယူမယ်ဆိုရင်အခုအောက်မှာ link လေးစီလုံးရဲ့ page အောက်မှာ link လေးတခုထားလာပြီးတယ်အဲ့ link ကနေတဲ့ဆင်းကျွန်တော်တို့ဒီလက်မှတ်ရောင်းပြီးတဲ့ auto mobile ကနေမှာ check ပေါ့တော့ဝယ်လို့ရပါတယ်နော်အဲ့ page ရဲ့တော့ဝယ်ပြီးပါတော့တောင်းနေကြတော့ဒီတော့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ပါလိုက်ရန်ရှယ်လေးလုပ်နေထားပါတော့နံပါတ်တွေဖောက်ပေးပါဦးလို့ပါခဏလေးကြာရင်ကျွန်တော်တို့ကမေးခွန်းလေးတွေပေးမယ်အာပြန်ပြီးတော့ဖြည့်ပြီးနေကန်သမေးခန်းသမေးတွေပေးမယ်ဟုတ်ကဲ့ဒီနေ့ဒီနေ့ဆောင်ပြီးအဲ့ကန်သမေးလက်မကထပ်ပေါက်လိုက်ရင်တော့ပြီးသွားရယ်နော်ဟုတ်တယ်ဟုတ်တယ်အဲ့ဒါကြောင့်ဒီနေ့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 အပိလေးကွယ်ကွယ်မှလာရောက်အပိကိုတိုင်းကိုကြလာရောက်ကြည့်စုလို့ရတယ်အဲ့မှာစားကြမယ်တော့ကြောက်မယ်ဘောနော်အမှတုတ်ရည်လေးပါဘောနော်အဲ့လိုတို့စီထားပါတယ်ဒီလက်မှတ်ဝင်လိုက်တာနဲ့မန်လေးမှာကျင်းပါမန်လေး Orient House မှာ Orient House မှာကျင်းပါမယ်ကွယ်မှာအားလည်းလာရောက်ပြီးကြည့်လို့ရပါတယ်ဒါပြီးတော့ကိုမေးလေးပေါ့ကြည့်ရအောင်ကြည့်ရအောင်ပါဒါကြည့်လို့ရပါတယ်ကြည့်ရပါတယ်နော်အဲလာရတဲ့သူကလည်းကျွန်တော်တို့ခုံးနဲ့ Like ကနေယူတော့ခိုင်းအောင်ကြည့်ရပါတယ်နှောင်းနဲ့တောင်းယူမယ်ဒီမှာလေးတဲ့ဘန်တီရေရွှေဝင်းကျွန်တော်အောက်မှာကိုပင်လေးတောက်ထားပါတယ်နော်အဲ့ပင်ထောက်ထားတဲ့ page ကနေမှချက်ပေါက်မှာသွားဝင်လို့ရပါတယ်နော်ဘန်တီရေရွှေဝင်းနဲ့2000နဲ့1000ကျော်ဘယ်လေးထောက်ချင်လဲပေါက်ပါသူသွားမှုပါတယ်ဟုတ်ရပါပြောင်းအလေးထားပါလေရွှေဝတ်ဒီနေ့ကျေးဇူးပါဘုရားဘာလို့ကန်ဆယ်လို့ရလို့တော့ဒီလေးလို့တစ်ကောင်2000နဲ့တစ်ကောင်3000တစ်ကောင်ကန်ဆယ်လို့ရပါတယ်အခုချိန်မှာ5000ဒီတိုင်းထဲမှာအပိရဆိုရင်1000ရပါပါတော့ကတူတော့ရပါမှာ။ဒီစုံတဲ့ချစ်တဲ့ကေ။ဒီဗီယာနာတဲ့။ဒါ။ဒါ။ကျေသတ်တယ်။ဟိုကနေ။ဟမ်ဘလူကชื่อนี้นะเรียกว่าชื่อนี้
န်းလို့ရတာเนาะအခုကျွန်တော် live ကကျိုးတာ cross နဲ့ကြက်တော်နဲ့နဲ့ဒီကိုကန်သန်းနဲ့ဖောက်ပြီးမှာဖြစ်ပါတယ်လက်မှတ်ကကန်သန်းနဲ့လက်မှတ်ရဲ့တက်ဖို့ကတကောင်းကိုကျိုးတာ cross ကို3000အဲကျွန်တော်တို့3000ဝေးလို့ရပါတယ်เนาะအဲ့အောက်မှာပေးထောက်ထားပါတယ်ပေးထောက်ထားတဲ့မှာဒီ PC ရည်သွားရောက်ပြီးတော့ချက်ပေါက်ကနေဝေးလို့ရပါတယ်တကယ်လို့ချက်ပေါက်မှာမရှိလို့ရှိရင်လည်းအဲ့ fish ကိုဝေးလိုက်လို့ရှိရင်ကျွန်တော်ဖုန်းနံပါတ်လေးပါပါတယ်เนาะအဲ့ဖုန်းကိုဆက်ပြီးတော့ဝေးလို့ရပါတယ်ဖုန်းနံပါတ်လေးပေးထားပါတယ်ဒါပြကျွန်တော်ကိုယ်ကမှလည်းတင်းလေးချက်ပေးထားပါတယ်ဒိန်းက2000နဲ့အပ်ပေးထားပါတယ်ခင်ဗျာဒီဝေးရဖို့လေတော့ဘယ်ရောက်မလဲဆိုတော့ကျွန်တော်တို့ကဒီလက်မှတ်တွေကိုဒီဇင်ဘာလကုန်ကြီးရောက်มาဖြစ်ပါတယ်ဒီဇင်ဘာလကုန်လာတဲ့ကျွန်တော်တို့ကဖွင့်ပေးပါတယ်တကယ်လို့ဒီဇင်ဘာလကုန်လို့မှလက်မှတ်ကမကုန်သေးဘူးဆိုလို့ကျွန်တော်တို့ရက်ကြီးရက်ကိုပန်းလက်မှတ်ပြီးတော့ဖွင့်ပေးပါတော့နော်အခုဒီလက်မှတ်ကိုအားပေးတဲ့လူတွေကအဲ့ဖွင့်တဲ့နေ့မှာ Oriental House နန်းလေးမှာရှိတဲ့ Oriental House မှာကျွန်တော်တို့ဟိုဖွင့်လို့ပါလို့ပြီးတော့ကျင်းပပြီးတော့မှအားလုံးကြီးသာဖွင့်တိုင်းဖွင့်ပေးပါတော့အဲ့ဖွင့်လို့လာရောက်ကြည့်လို့လည်းရပါတယ်ကျမကိုကြာပြီးတော့ကျွန်တော်ကျမကြာပြီးဆက်နေတယ်။အဲ့ဒါကြောင့်ပွဲကတက်လို့ရပါတယ်။တော့ဒီကရှင်လေးအားလုံးပါပါ။ဒီလေးကပါလေ။ဒီမျိုးတွေဒီကိစ္စမပြောဘူးလား။ဒီကိစ္စကတော့တောင်းတာပါပဲ။ဟုတ်။အဲ့ဒါကိုပြောကြလိုက်တယ်ဒီပါလေ။တောင်းတာဆိုတော့တောင်းတာဆိုရင်ပြောတာပါ။ဟုတ်ကဲ့ပါ။ထောက်တာဒီမှာမြင်ရရတယ်ဒီမှာမြင်ရရတယ်ဒီဘက်မှာမြင်ရရတယ်ဒီကဘယ်ဘက်မှာမြင်ရလဲเนาะဟဲ့လေဟဲ့လေ
อ่าชื่อจะพี่เหรอแล้วเวอ่ะแค่แค่ชื่อဆိုလို့ရှိရင်ไอ้တို့เอามาเปลี่ยนเล่าดาเลยนะเนี่ยတို့ဆိုကျွန်တော်ကြောင်းတာနဲ့ကျွန်တော်ကန်တန်းနဲ့လုပ်ကြည့်ရပါဘူး။ဒီ order crown နဲ့ chapter ကနစီကိုနောက်ကခန်းစီကိုလို့ကျွန်တော်ကန်တန်းမဲဟိုစောင်းဟို3000ကျန်တောင်းရယ်2000ကျန်တောင်းရယ်ဟိုကြောင်းကြပြီးတော့ကန်တန်းမဲနဲ့ပြီပါ။ order crown ကတော့ order 2021ပါ။ဒီရဲ့တန်ကြီးကအခု fashion ပေါ်ရတဲ့3000ကျန်ပါတယ်။အဲ့ဒါ2000 3000ပြီးတော့ရေ order chapter မဟုတ် order sorry chapter
့ချစ်တဲ့ဆိုရင်တပည့်ကိုချစ်တဲ့ဆိုရင်ဗျာလေးကိုရှင်းပြနာပါလို့ပြောရတယ်ဗျာရှင်းပြပါနော်ဒီလိုချစ်တဲ့ဆိုရင်အခုကျွန်တော် line လေးကိုရှင်းပြနာပါ public ရှင်းပြနာပါဒါဆင်းလုံးလေးက gain ဆော့ပြီးတော့ gain ဆော့ပြီးတော့ရင်ကန်ဆန်းတစ်ဆောင်ပြီးပါပါကြည့်တော့ဟာလက်ကနေပြောကြပါနဲ့နော်ခိုင်းကြည့်ကြပါကျွန်တော်ကန်းကန်းပြေးပါပါခါနေဂိမ်းတော့မှာပါအများရှင်းပြတာပါနော်အများရှင်းပြတာပါကျွန်တော်လက်ရှိကန်းဆိုင်လို့ရပါပြီကောင်း2000တန်လောက်ကောင်း3000တန်လောက်အဲ့ဒါကန်တဲ့လို့ရပါတယ်ဒီကောင်းင်းနဲ့ကန်တဲ့လို့ရပါတယ်5000ကို2000 2000နဲ့2000ပြပါပါ2000နဲ့2000ပြပါပန်းကတန်ကြားတယ်ညီမလေးပန်းကတန်မဟုတ်ဘူးညီပြတ်ပါဗျာမီးဆက်မီးဆက်ပါမီးဆက်ကနေရပေါင်းပြတော့နေရစကားမပြောဘဲနေနိုင်ခဲ့တယ်ဟာအကောင့်နံပါတ်ကဟမ်အကောင့်နံပါတ်ရမ်းမိုက်ရမ်းနေရပေါင်းပြတော့နေနေစကားမပြောဘဲနေနိုင်ခဲ့တယ်ရေးသားပါရဲ့ဗျာရမ်းမိုက်အင်းဒီလေးပေါက်ပါသေးကော်မြူပါရင်ကော်မြူပါရင်ကားကြီးပေါက်ပါသေးရောရှင်းထားတယ်စမ်းဖုန်းတို့ဝင်ဒီကမာရဲဟာအများကြီးနဲ့တာတောင်ကြီးလာလဲပါမယ်တောင်ကြီးကခဏခဏရောက်ပါတယ်နော်ကားကြီးရောက်ပြီပါဒီကလာဒီကတိပါတယ်ပေါက်ပါတယ်နော်ရန်သူတို့ဆက်ပြောင်းပါပါပါဒီအားလုံးပေါက်ကြပါပြီကျွန်တော်လည်းပေါက်ချင်ပါတယ်ကျွန်တော်လည်းထူရတယ်ကျွန်တော်လည်းထူရတယ်အများကြီးပဲထူရတော့မိစေလေးလည်းအများကြီးထူရပါတယ်ကျွန်တော်ကမပေါက်ခဲ့ရင်လည်းဒါပေါက်ရဲ့ယူကျွန်တော်ဝမ်းသာပြရမှာပေါ့နော်ဟုတ်တယ်1000 ထူရတာ1000 1000 1000 1000 1000လည်းကျွန်တော်ထူရတယ်ပေါက်သွားရင်လည်းဒါကျွန်တော်ကဝိုင်းဝန်းပြီးတော့အဲ့ဒီယူရဲ့ဒါဘာပြောဘဝတစ်ခု changes ဖြစ်တာပေါ့ဗျာတော့ဒီပြည်ကြီးမှာ3000ကျွန်တော်ပတ်သက်1000 1000လည်းရတယ်ကားပေါက်လို့ကားမသိရင်လို့ဆိုတာကျွန်တော်တို့ကျန်ရှိတန်ကြီးနဲ့ဒီတန်ကြီးများရအောင်ပြန်ပေးပါတော့ရောင်းပေးမယ်တို့ဝယ်ပေးမယ်ပေါ့နော်ပြောရှယ်လာပြီခဏလေးလို့ရှိရင်ကျွန်တော်တို့ကန်သန်းမဲဖောက်ပေးဖို့ကျွန်တော်မေးခွန်းလေးပေးပါတော့မယ်နော်ဒါရှယ်လာပါခဏရှယ်လာပေးပါဦးနော်ရှယ်များလို့ရှိရင်ဘူးပြောကြရအောင်လားပေါ့နော်ဒီကြီးအများကြီးကြီးရပါတော့အဓိကแล้วไลค์แชร์ลงได้เลยแม้ฟอลไปมั้ยครับอ๋อไลค์แชร์ลงได้แม้ฟอลไปมั้ยแม้ฟอลไปหมดเฉยยอดเลยแต่กูจีเนี่ยปฏิบัติจีไลค์จีเนี่ยปฏิบัติจีโหแคมเปญแม้ฟอลไปมาบาเราพวกไกด์เลย์โหแชร์ไปได้ยังแคมเปญแคมเปญเนี่ยแชร์ไปได้ยังကျွန်တော်လည်းပေါက်ပြပါပါ။ဒီကနေ့ဒီကောင်းလေးပြီးမယ်။အဲ့ဒီဘေးကလေးခြေတိုင်းလေးလေးမှာကျွန်တော်ရှင်းပြထားကြပါ။ခြေတိုင်းလေးကိုကန်သားပဲပေါက်ပါတော့။ဒီကောင်းလေးမှာရောက်နေပြီ။အာမီလာပြီ။ဟောဟာမပဲမပြောလို့ပေါက်ပြောတော့မှာ။ตามาเดียวลงมาเนี่ยไอ้โชว์มาดูขึ้นมาไอ้ที่โอเคก้าเล่นป่ะมั้ยแกแม้ไล่ไปแล้วมั้ยเนาะอ่ะนี่ก้าเล่นป่ะวะมั้ยก้านี่ก้าลูกก็โอ้ก้าวไปก้าวไปนะกูว่าเลยดีกว่าเอาอีกว่ะဟဲ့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 ပါမယ်ပါမယ်နောက်ပြီး9သိန်းနဲ့မဲကြီးလည်းပါမယ်9သိန်းနဲ့မဲပါအခုဒီ live stream မှာဝယ်တဲ့လူ9000အမျိုးတူပေါ့2000ဆို2000 3000ဆို3000 5000ဝယ်လို့ရှိရင်1000 free ပေးမယ်လက်ဆောင်ဖြစ်ပေးမယ်နောက်ပြီးတော့ရှင်အဲ့ဒီလက်မှတ်ဝယ်ထားတဲ့လူကကျွန်တော်တို့ကားမဲဖွင့်နေနေကြလို့ရှိရင်လာပြီးတော့ပွဲကိုလာရောက်တက်ရောက်လို့ရတယ်ပေါ့နော်အဲ့လိုမျိုးအကုန်လုံးဒီစုံစုံလေးလေးတက်ရောက်ပြီးတော့ကြည့်လို့ရတယ်အဲ့ပြီးလို့ရှိရင်နေရလူတွေဆိုလို့ရှိရင်လည်း live stream ပြီးတော့ဖွင့်လေးနေတာတော့လည်းမဲထောက်ပေးမှာဖြစ်ပါတယ်
ရွှေအဲအချောလေးတွေကျေးဇူးတင်ပါတယ်ခင်ဗျာအချောလေးတွေကျေးဇူးတင်ပါတယ်ပြောလိုက်လေမွေးကလေးချောတာအားနဲ့ကျန်လို့လားအားနဲ့ကမွေးကလေးချောတာအဲ့ဆိုရင်ကားလေးပြမလားကားလေးပြမလားမဲလည်းမဲလည်းဖောက်ပြီးအောင်မယ်သူနော်အခုရှဲကဖောက်တယ်စလုံးကစလုံးကခဏကြာရောလိုင်းရတယ်3000တောင်ယူမယ်ခင်မျိုးနွယ်တဲ့မခင်မျိုးနွယ်ရှဲလဲရှဲထား3000တောင်ယူမယ်တော့တဲ့အမအောက်မှာလေးပင့်လေးထောက်ထားတယ်ဗျအဲ့ပင့်ကနေတစင်အော်ချက်ပေါက်သွားပြီးတော့ချက်ပေါက်မှာဝယ်လို့ရပါတယ်နော်ရှဲထားတဲ့လူတွေအများကြီးတွေ့ရပါတယ်ကျေးဇူးအများကြီးတင်ပါတယ်အဲ့တော့ဘာဒီအကန်လဲမလားအခုကားဒီကားကားကိုနီးကပြမှာဖြစ်ပါတယ်ကျွန်တော်ကားလေးလိုက်ပြပါမယ် Hi ဒါကဒါကဒိုတာဒိုတာ cross ဒိုတာ cross မော်လာနာကမစစ်ပါဒါကြီးရယူခဲ့ပေးပါလားနော်ဟုတ်ဒါကဒိုတာ cross ပါနော်ထိုးလဲဆိုရင်ဒါ cross လဲရှဲပေါ်လာတယ်ပေါ်ပါတယ်ခင်ဗျအစိမ်းရှဲရှဲပေါ်ပါတယ်နော်ဒါလေးကတော့မော်လာနာ2021ပါဒါမရှဲထားပေါ်ပါတယ်ပေါ်တယ်ပေါ်တယ်ပေါ်တယ်ရှဲထားပေါ်ပါတယ်နီးလေးချစ်တယ်နော်တဲ့ဟုတ်တပိစုဘတလိုက်ကတော်လေးဒါတူတာ cross ပါဒီချက်တော့ရင်စီမလားဒိုတာ cross ရင်စီမလားဒါကချက်တော့ကိုမင်းမင်္ဂလာပါကိုမင်းအေးအပေးပါကိုကြီးအေးရပါပါလာဒိုတာ cross ပိုင်ရတဲ့ဆိုတော့3000နဲ့ကန်သေးပါဒီကားကိုပိုင်ဆိုင်ရင်2000နဲ့ကန်သားပါဗျာမီလေးတစ်ချက်ပြပေးပါဦးဒါလေးကတော့ချက်တော့ဖြစ်ပါတယ်မော်ဒန်ကတော့2022ပါခင်ဗျာ great ကလည်းအပြည့်စုံပါ CRM ဘောလုံးတွေလည်းပါပါတယ်ကျွန်တော်တို့လေတာစီးနေပါဆန်ရူမိုးရူအကုန်လုံးပါပါတယ်ဆန်ရူလည်းပါ great စုံပါတယ်နော်အပြည့်စုံပါ great ပြည့်စုံနံပါတ်ကလည်းကျွန်တော်တို့နံပါတ်ကလည်း 2S နော်ဒါကြတော့ပါဒါကဓမ္မတစောင်း2000နဲ့ရောင်းပေးပါတယ်တချို့နေရာတွေမှာတစောင်း2000-3000ရောင်းတဲ့နေရာမှာဒီက2000-3000နဲ့ဘာလို့ရောင်းလို့ရလဲဆိုအကုန်လုံးပေါက်စီခြင်းလို့နောက်ဒီအဲ့လိုမျိုးလေးစေတနာနဲ့ပေါ့နော်ဒီဒီကရွှေဖုံးကနေတသက်စီစဉ်ပေးတာပါပြတ်ပါอ๋อยาเวบีบีป่ะเจซุเต็มมาเลยยีเล่ขณะนี้นี่รู้สิแชร์เล่ปอรู้สิกันทําแม้ถัดไปแล้วผ่าไปออกมาเนาะไนท์ถ้าก็ตัวจัดจัดจัดတော့ပါถ้าจัดတော့เปลี่ยนไปเลยตัวนี้ถ้าจัดတော့ပါละแม้จะซอง2000มาเนาะဒါကဒိုတာ cross ပါလက်မှတ်တစ်စောင်3000ရောင်းပါတယ်လက်မှတ်တစ်စောင်3000မှာကိုမင်းတစ်စောင်ဟုတ်ကဲ့အဲ့မှာအရွှေဖုံးဆိုတဲ့ဟာလေအဲ့ထဲမှာဝင်ပြီးတော့တစောင်စီယူဆိုပြီးတော့ရှင်းပြပါကိုမင်းဂိမ်းတစ်ပွဲတော့အတူတူဆော့ဘူးကျင်တယ်အေးညီလေးနောက်နေ့ညာပိုင်းညာဆော့မယ်လေညီလေးကိုမင်းအောင်ယူပါလေလုံးဝစီးလိုက်တော့ဒိုတာ cross ကြီးရှယ်ကြီးထိုးလိုက်တော့တစောင်စီဆိုရင်အပေးထားနော်ကိုခန့်တစောင်ယူမယ်တဲ့ကျေးဇူးတင်ပါတယ်ကိုခန့်အောက်မှာစလုံးဝဒီတဲ့ page အခု comment မှာပင်လေးထောက်ထားပါတယ်เนาะအဲ့ page ပင်ကနေ page လေးကိုသွားပါအဲ့ရနေ chat box ကနေတစင်ဝယ်လို့ရပါတယ်ခုပြထားဗဲနိုင်ငံထုတ်လေဆိုတော့ဒါက total cross ပါဒါ total cross ပါဒါ total cross cross ပါဒီအနေနဲ့ခွလာပြင်နေတာပြင်နေတာ
No, ဘာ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 
တင်းတင်းကြီးရလာတယ်ဆွဲပါနေဟုတ်ပါမလဲပါပါဟုတ်ပါမလဲပါပါတယ်ဟုတ်ပါလဲပါတယ်ဟုတ်တယ်အပိထားတဲ့စလုံးလေးရဲ့မယ်ရီຫນွယ်လေးကျေ3000နဲ့ကန်ဆန်းလို့ရပါတယ်เนาะဘယ်လိုကန်ဆန်းရလဲဆိုတော့ချက်ကျော်ကဘယ်နိုင်ငံထုတ်တရုတ်ပါခင်ဗျာဒီဘက်ဒါကတော့ Toyota မျိုးစားပါဒါကဂျပန်မှာချက်ကျော်ကတော့တရုတ်ပါဒါပေမဲ့အရန်မိုက်ပါတယ်ကျွန်တော်တို့လည်းစီးဘူးပါအဲ့စီးတဲ့စီးလို့တော်တော်ကောင်းတယ်အဲ့ကားလေသာဒိုတာ cross ပါရှေ့ပြီးထားပါတော့ခဏနေလို့ရှိရင်ကျွန်တော်တို့လက်မှတ်တွေမဲဖောက်ပြီးမှဖြစ်ပါတယ်ဟုတ်ပါဘူးအပေါ်ကပြန်အုပ်တာကဲပြစီလေအားကြီးထဲလို့ရတယ်ဒီကားကိုစိတ်ဝင်စားရင်ကျွန်တော်တို့ပြင်ထောက်ထားတဲ့ page ကနေရွှေဖုံးကနေမှတစ်စင်း3000နဲ့အပီးလို့ရပါတယ်ကန်ဆန်လို့ရပါတယ်ဟိုဘက်ဂျက်တော့ကိုစိတ်ဝင်စားရင်တော့2000ဂျက်တော့ကိုစိတ်ဝင်စားရင်တော့2000ပါ Toyota Cross ကတော့3000ပါစလုံးလေးကိုချစ်လို့အပေးလိုက်ပါတယ်တဲ့ပြန်လဲ share လဲ share ထားပါတယ်တဲ့ share ထားပါအခုလက်ရှိ share ထားတဲ့လူတွေခဏနေကျွန်တော်တို့ကန်ဆန်းပဲဖောက်ပြီးပါပါညီမ share ထားပါခဏနေကျွန်တော်ဂိမ်းဆော့ပြီးတော့မင်းကွန်းလေးမင်းပြီးတော့ကျွန်တော်တို့ကန်ဆန်းလေးကိုချက်ချင်းဖောက်ပြီးပါပါကျွန်တော်ဒီ like လေးကိုချက်တော့ share ပေးနိုင်တယ်ချက်တော့တရုတ်ပါ China ပါဒါပေမဲ့တရုတ်ပါဟိုတော်တော်မြင့်ပါတယ်ဒါ2021ကြတော့2021မော်တယ်အဲ Toyota Cross ကToyota Cross က2021မော်တယ်အဲပေါက်ကြီးကတော့ပေါက်စီးကတော့ဒီကာလာတန်ဖိုးဆိုလို့2000ကျော်ဒါ2000နီးပါးပေါ့အဲ့လိုမျိုးရှိပါတယ်1500နဲ့2000ကြားပေါ့ဒီကားတွေကိုစဉ်းဝင်စားရင် Cross ကို3000နဲ့အပ်ပေးလို့ရပါတယ်3000ချစ်ရမင်းနဲ့ဆလုံးကိုချစ်လို့အားပေးလိုက်ပါတယ်တဲ့ကျေးဇူးတင်ပါတယ်မိမိကိုချစ်လို့အားပေးလိုက်ပါတယ်တဲ့ဆရာမကြီးကိုချစ်လို့တဲ့ကဲကျွန်တော်တို့ဒါလေးကားလေးတွေနီးကပ်ကြည့်ပြီးသွားပြီဆိုလို့ရှိရင်အမ်ကဲဆက်မဲ့တော့မေးတော့မယ်နော်ကျွန်တော် like and share ထားတဲ့ like and share လေးတွေလုပ်ပေးပါအောင်နော်ဒီဇင်ဘာလတဲ့ဘယ်နှစ်ရက်လဲရှင်ဆိုတော့ကျွန်တော်တို့ကဒီလက်မှတ်လေးတွေကိုကိုအောင်ရောင်းနေတာပေါ့နော်ကျွန်တော်တို့လည်းရောင်းနေတခြားဟိုတရုတ်ဆောင်တွေလည်းရောင်းပေးတယ်ရောင်းပေးပြီးတော့ဒီလာကုန်လို့ရှိရင်ကျွန်တော်တို့ကဒီလာတရက်ကိုသတ်မှတ်ပြီး confirm ကိုလာကုန်မှာပြောမှာဖြစ်ပါတယ်နော်ကန်ဆန်းမဲကဘယ်နှစ်လောက်မှာဖြစ်မှာလဲတဲ့ဟုတ်ဒီကော Toyota Cross ကိုစိတ်ဝင်စားရင်3000နဲ့ကန်ဆန်းလို့ရပြီးတော့ Jetro ကိုစိတ်ဝင်စားရင်2000နဲ့ကန်ဆန်းလို့ရပါတယ်เนาะအခုခဏလေးနေလို့ရှိရင်ကျွန်တော်တို့ကန်ဆန်းမဲ့လက်မှတ်လေးမဲဖောက်ပြီးมาဖြစ်ပါတယ် share ထားကြပါเนาะ share ပို့လို့ရှိရင်ကန်ဆန်းမဲ့ဖောက်ပြီးมาဖြစ်ပါတယ်แกเนี่ยรู้มีတော့မလားမ
မေခင်လေးညီမ share ထားကြပါဦး share share ဖို့ချိန်လေးတစ်ချက်ခဏတော့ပြေးလာတော့5မိနစ်ဆက်လာကျွန်တော်အားလုံးပြန်ပြောပါမယ်အခုပြောပြီပြန်ပြောမယ်နော်အခုဒီ live stream မှာလက်မှတ်5000ဝယ်လို့ရှိရင်အမျိုးတူ5000ပေါ့3000နဲ့5000ဝယ်ဝယ်2000နဲ့5000ဝယ်ဝယ်3000ရမှာဖြစ်ပါတယ်ပြီးရင်အခုလက်ရှိကျွန်တော်တို့ဒီ live ကိုကြည့်ပြီးတော့ public ကိုယ့်ရဲ့ Facebook မှာ publicshare ပေးလိုက်လို့ရှိရင် share ပြီးတော့အခုကျွန်တော်တို့မေကုံးလေးမေးမယ်ပေါ့နော်အဲ့ဒီမေကုံးလေးဖြေနိုင်တဲ့လူကိုကျွန်တော်ကကံသမဲဟိုလက်မှတ်လက်ဆောင်ပေးမှာဖြစ်ပါတယ်ဟုတ်ပါတယ်ဒီချက်တော့ကျွန်တော်တို့ဒီ live မှာဝယ်လို့ရှိရင်5000 10000 free ခုချိန်မှာရမှာဖြစ်ပါတယ်ပြီးရင် 10000 ဝယ်လဲကိုပေးသေးလား10000ဝယ်လဲ10000ပေးတယ်အဲ့ဒါကတော့ကျွန်တော်တို့ဘယ်ချိန်ပဲ10000ဝယ်2000ဖြစ်သွားတယ်10000ဝယ်2000 10000ဝယ်2000တော့ပေးတော့မယ်ဒီပထမတော့ကျွန်တော်တို့ဒီ live ဆိုတော့10000မှာ10000ပဲရတယ်အခုအပြတွင်းနေနေကြလို့ရှိရင်ဒီကားနှစ်စီးအပြင်ကို iPhone 50 Pro Max ပါမယ်။နောက်5000လဲညမကွေးချက်5000လဲအထူးစုနေနဲ့ကျွန်တော်ပေးမှာဖြစ်ပါတယ်။အဲ့ဒီလက်မဲ့ဝယ်ထားလို့ရှိရင်အဲ့တွင်းနေနေကြလို့ရှိရင်ပွဲဦးလေလာရောက်တိုက်တက်လို့ရပါတယ်နော်။အားလုံးစုံလို့ရတာ။ဟုတ်လက်ရှိကြည့်နေလို့အားလုံးမแชร์သေးဆိုလက်ရှိ share လိုက်ပါ။ share ထားပေးပါ။ share ရင်ခင်းစော်ပြီးတော့ share ထားနဲ့လုံးဝကန်သမဲရမှာနော်။အများကြီးကို share ထားတယ်နော်တဲ့ဖြစ်ပြရတယ်။ဟုတ်အများကြီး share ထားရင်တော့အများကြီးကန်ဆန်းလို့ရပြီဗျာအများကြီးရှယ်ကန်ဆန်းဆယ်ပြီးတော့ပါအများကြီးဖြည့်လို့ရတာဗောကျွန်တော်တို့မေးတော့မေးမယ်ပြီးခေါ်ကြရင်အဖြေအများကြီးဖြည့်တစ်ခုကိုတစ်မျိုးဖြည့်အမှန်ဝိုင်းလည်းမရဘူးပောက်ဝိုင်းလည်းမတတ်နိုင်ဘူးအခုတော့ရှိတယ်အရင်ဆုံးဖြည့်နေတဲ့ဖြည့်အမှန်ဗောအရင်ဖြည့်လို့အမှန်ရမှာပြေးမှာပါကိုမန်းမှာဖြည့်ဖို့အတွက် ready လုပ်ပြထားပါအားလုံးนั่นမျိုးလုံးဝယ်ထားတယ်မိဖောက်ဆောင်းဟာဖန်နေဝယ်ယူထားတဲ့ကားပေါက်ရင်းနဲ့ဆလုံးလေးချစ်ချာလေးဒီနေ့ဒါဆောင်ဘယ်လောက်လဲတဲ့အခုဒါဆောင်ကကန်သမင်းကလေတူတာခရော့ကဒါဆောင်3000အဲချက်တော့ကဒါဆောင်3000ဝယ်ထားတယ်ကားကားတွေပါဒီနောက်ကကားနှစ်စီးပါ Modern 2022 2021ရမှာပါဒါဆောင်3000နဲ့ရှိပါရဲ့2000နဲ့ရှိပါလေကိုကြီးခုလက်ရှိအားပေးထားပါခုလက်ရှိအားပေးထားပါမင်းများအားပေးထားမှာကျွန်တော်လာကုန်ရင်ကန်သမဲကိုအဲပုံသွားရဲဆိုရင်ကျွန်တော်ချက်ချင်းဖောက်ပြီးမှာပါမကုန်သေးဘူးဆိုရင်ကျွန်တော်ရက်တိကျကျွန်တော်ဒီမှာ share ပေါ်တယ် share ပေါ်တယ် public နဲ့ share ပေါ်လို့ရှိရင်ကျွန်တော်ခဏနေမေးရမေးကွန်းဖြေလို့အမှန်လို့ရှိရင်လက်မဲ့တစ်ဆောင်ရမယ်နော်2000နဲ့တရော3000နဲ့ရောဖောက်ပြီးမှာဖြစ်ပါတယ်ဟို share ထားပြီးပါအောင် share ပြီးရင်ဂိမ်းဆော့မယ်ကျွန်တော်ဂိမ်းဆော့အပျော်လေးပါဗျာကျွန်တော်ပေးကြလို့ပေးကြလို့ပေးကြလို့ညမှာဂိမ်းပြော်လေးဆော့မယ်ခဏလေးအမဆလုံးကဆော့ပြီးမှာတဲ့ရှယ်ပေးတာအားရှယ်ထားပေးပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ညရှယ်ပေးပါအများရှယ်ထားပါမြန်မာရှယ်ထားမှာအကောင့်တွေမြန်မာရှယ်အများများကန်ဆန်းလို့ရပါပြီနော်ဘယ်အကောင့်တွေပဲရှယ်ရှယ်ရှယ်လို့ရပါတယ်ကဲအဲ့ဆိုရင်မေးလိုက်တော့မလားအခုမေးလိုက်ရတော့မလားမေးရကဲမေးကြီးကဲကျွန်တော်အမေမှာဖြစ်ပါတယ်เนาะဂိမ်းစတင်ပြီးတော့ကျွန်တော်တို့စပါပြီပြိတ္တကြီးရေဒီထဲမှာဒီမှာအဖြေဒီမှာအဖြေလေးပေါ့เนาะအဖြေလေးရေးထားတယ်မပြရဘူးအဖြေလေးပါတယ်ပြင်သွားမယ်မပြမပြအဖြေလေးပြင်သွားမယ်အဖြေဟိုဒီမှာရေးထားတယ်အဲ့တော့မေးခွန်းကိုမေးပါတော့မယ်ရှယ်ထားတဲ့လူတွေဖြေလို့ရပါတယ်ရှယ်ထားတဲ့လူတွေဖြေလို့ရပြီเนาะမေးခွန်းကျွန်တော်ဖြေပါမယ်ဒီကကြည့်ပေးထားမယ်အပြည့်ဆုံးဖြေမဲ့တဲ့လူကရမယ်ရမှာဖြစ်ပါတယ်အခုတော့လည်းကြည့်ထားပြီဦးเนาะကျွန်တော်အားလုံးကြည့်ထားပါ live ထဲမှာအားလုံးကြည့်ထားပါအားလုံးကြည့်မှန်တဲ့လူရမှာဖြစ်တယ်အဲ့ဒီကဲမိမိလိုက်တော့မိမိမိလိုက်တော့အခုသမီးမိတဲ့မိကွန်မိကွန်မှန်လို့ရှိရင်3000နဲ့လက်မှတ်1000ရမယ်ကဲဟုတ်ပြီကဲစမယ်နော်ရှင်းထားပြီပါနော်ဒီနေ့မကြာခင်စပြီနော်3000နဲ့3000နဲ့1000ရမယ်1000ရမှာရှင်းထားပြီပါတယ်ဒေါခင်ကိုတင်ပြပါပထမဆုံးပြင်မယ်နဲ့လို့ပြင်ပါပါဒါပေမဲ့ဖြေလို့ရပါတယ်ကဲသမီးစတင်မေးပါပြီ1 2 3မေးပါသမီးရဲ့ကြိုက်ဆုံးမုံငါပါတော့မုံတော့မစားစားအစားစားအစားစားသမီးအကြိုက်ဆုံးအစားစားလေးပါအကြိုက်ဆုံးအစားစားတစ်မျိုးဖြည့်ပေးပါဖြည့်မယ်လို့ရှိရင်လက်မရပါမယ်ရှင်းထားတယ်မဝင်းအဖြည့်ဖြည့်လို့ရပါပြီဖြည့်လို့ရပါပြီကိုမန့်မှာဖြည့်ပေးပါနော်နန်းအီဖြူ3000နဲ့တစ်စုံလုံးကျပါနဲ့ဟုတ်ကဲ့ပါအဲ့မှာပင်လေးထောက်ထားပါတယ်အဲ့ပင်လေးကနေတစ်ဆင့်သွားပြီးချက်ပေါက်ကနေဝယ်လို့ရပါတယ်နော်ခုစလုံးမေးထားတဲ့မေးခွန်းကသူ့အကြိုက်ဆုံးအစားစားတစ်မျိုးဖြစ်ပါတယ်ဟုတ်ပြီစားတဲ့နီးရဲ့ဟာစီပူတဲ့စီပူတဲ့ဟုတ်ကဲ့နော်မွေးခံလို့တဲ့ပီဇာတဲ့မဟုတ်သေးပါဘူးစီဦးမလုံးနဲ့လေဖိလိုက်လေမဟုတ်သေးပါဘူးမဟုတ်သေးပါဘူးချက်ခေါက်ဆဲမဟုတ်သေးပါဘူးခေါက်ဆဲဟုတ်တော့တယ်နီးသက်လာပြီနီးသက်လာပြီနီးသက်လာပြီအေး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 
မောင်ဒီဟုတ်သေးဘူးကျွန်တော်လည်းမဟုတ်ပါဘူးပြီးသားလည်းမဟုတ်တော့ပါဘူးခင်ဗျာကောင်းပြီဟုတ်ပြီဗျာအမှန်နဲ့ညီသက်လာပါပြီညီသက်လာပါပြီအဲ့ဒါကြတော့အချိုးပဲရောက်သွားတယ်ဟုတ်ပါတယ်မဟုတ်သေးပါဘူးမုတ်သေးပါဘူးဗျာနီးသက်လာပါပြီဗျာအဖေကအဖေကဒီမှာရှိပါလေနော်ဒီမှာရှိပါလေဒီပိထားပါအခုရှိရတခုအတိဖြေကြပါဦးဖြေကြပါဦးရှယ်ထားရလူဖြေလို့ရပါတယ်ကျွန်တော်ဖြေပြလိုက်ရမလားတော်ဟူနေတဲ့ဟုတ်ဘူးအခုကဲဟိုဘာကဟုတ်ဘူးဗျာဒီကဲမဟုတ်အုံးတော့ခေါက်ဆွဲတဲ့ဟုတ်တော့ဟာနီးလာရအုံးတော့ခေါက်ဆွဲတဲ့ဦးတို့ခေါက်ခဲ့နီးလာပြီနီးလာပြီပါစာတဲ့ဟုတ်ဘူးမဟုတ်သေးဘူးအမောတီထောင်အမောတီထောင်နဲ့မဟုတ်သေးပါဘူးစပါဂက်တီဟဲ့ဘယ်လိုလဲဘယ်သူလဲလူရောရစပါဂက်တီကဘယ်သူလဲပင်လေးထောက်ပေးပါဒေါ်ကြီးစုဒေါ်ကြီးစုပေါက်သွားပါတယ်နော်မှန်ပါပါတယ်ဟုတ်ပါထုတ်ပြန်လိုက်ပါထားမဲ့စပါဂက်တီကဒေါ်ကြီးစုရဲ့အမှန်ပါတယ်ထားမဲ့လိုက်ပါဒေါ်ကြီးစုရေကြည့်ပါပါစပါဂက်တီပါနော်စပါဂက်တီပါစပါဂက်တီဒေါ်ကြီးစုမှန်သွားပါတယ်အခုဒီဘက်လေးတစ်ချက်တော့ပြပါမယ်။အဲဒီဘက်မှာတော့ဒီဘက်လေးတစ်ချက်လည်းပြပါမယ်။အဲ့ဒါဒီတော့ဘန်းလေး။ဒေါ်ကြီးစုစပါဂက်တီစပါဂက်တီပါ။အဲမှန်ပါတယ်ရတယ်ကိုရတယ်။ရတယ်နော်။ဟုတ်စပါဂက်တီက3000နဲ့3000နဲ့3000ကျွန်တော်ချက်ပေါက်ကိုချက်ပေါက်ကိုလာပြီးတော့ဆက်သွယ်ပေးပါနော်။စပါဂက်တီမှန်ပါတယ်စပါဂက်တီစပါဂက်တီမှန်ပါ။စပါဂက်တီရဲ့အာစပါဂက်တီဝင်လာပါတယ်ဒေါ်ကြီးစုပေါက်သွားပါတယ်ပလာတာတဲ့ဟောပေါ့ချူတောင်ခေါက်ဆဲတဲ့အာခေါက်ဆဲတော့ခေါက်ဆဲပဲသားတော်ကားနေလိုက်ဗိုက်စားတာမိကြိုက်တွေတိနေကြလားမိကြိုက်တွေတိနေတာအကြိုက်ဆုံးတဲ့ကတစ်ခုထွက်လာတာခေါက်ဆဲတဲ့အာဘယ်လိုစဉ်းစားလိုက်လဲမသိဘူးစပါဂက်တီထွက်လာတယ်ဒီအောင်အခုကဆက်ရနေပါလေပါစတာပီဇာလို့ပြောတာနီးတယ်လို့ပြောလိုက်တာအာသဘောပေါက်တာသဘောပေါက်တာဒေါ်ကြီးစုကကျွန်တော်တို့ဒီပင်ထောက်ထားတဲ့ link လေးမှာသွားပြီးတော့ချက်ပေါက်ကဆက်သွယ်ပေးပါနော်လက်မဲ့3000နဲ့1000ရပါပါဘူးပြီးသေးပါဘူးမပြီးသေးပါဘူးတော့မပြီးသေးပါဘူးတော့လည်းကစားမဲ့ကြီးချက်ပြီးတော့ပြီးပါဖြစ်ပါတယ် share ထားပေးကြပါအောင်နော်ထက် share ပါထက် share ပါထက် share ရင်ထက်ရပါမယ်ခု like ကြည့်နေတဲ့လူအားလုံး share ထားကြပါနော် share public share ထားရင်နောက်ထပ်ကျွန်တော် game ထက်ဆောင်အောင်ပါဟုတ်ကဲ့ပါကျွန်တော်မကြခင်ဆော့ရမယ်စီဘီလာပေးပါဒေါ်ကြီးဘာလို့လဲဒေါ်ကြီးစုပေါက်သွားပါတယ်ဒေါ်ကြီးစုပေါက်သွားပါပြီဗျာဒေါ်ကြီးစုဝမ်းသာပါနဲ့စီဘီလာခဲ့ပါလို့3000နဲ့ဒေါ်တာ cross လက်မှတ်တစ်စောင်ပေါက်သွားပါတယ်နော်ဟုတ်တယ်ကျွန်တော်ကြံပါသေးတယ်ဂိမ်းကြံပါသေးတယ်နောက်ထပ်ဂိမ်းလေးတွေလွှင့်ပေးပါဦးကြံပါသေးတယ်အားလုံးတစ်ခုကြံသေးတယ်အားလုံးမထွက်ပါသေးနဲ့ဟုတ်ရှယ်ထားပေးပါဦးနော်ရှယ်ထားပေးပါဦးရှယ်ပေးထားပါ public share ပေးထားပါ like and share လေးလုပ်ပေးထားပါဂိမ်းတစ်ခုကြံပါသေးတယ်ဂိမ်းမပေါက်တဲ့လူလည်းကျွန်တော်တို့ cancel မဲ့ထုတ်လို့ရပါတယ်နော်တက်တွဲပြီးရောတယ်ဟာနိုင်လားအဲ့ဒါတက်ကြပါတော့ကျွန်တော်ကမကြဘူး။ငါဒီဘက်မို့လို့ကက်ရက်တော့ပါဟုတ်ပဲ။အိယာနေလို့ရှိရင် WiFi ပြီးတော့ထားလိုက်တယ် WiFi ။အော်ဒါလေး။ကျွန်တော်ကြော်တာများတော့ကျွန်တော်ညားတော့မှထားပြီးဘာလို့ညားလဲပြေ WiFi ရဲ့ထားလာမှာထားမှာမီလို့တဲ့။ကဲနောက်တစ်ဂိမ်းလေးတစ်ခုနောက်တစ်ခုထပ်ပြီး like နဲ့ share လေးလုပ်ထားပေးပါနော်။ဆီလုံးခိုးကြည့်နေပါလေ။ဆီလုံးခိုးကြည့်နေပါရဲ့ဗျို။ဒီဂိမ်းကိုခိုးကြည့်နေပါလေ။ရောင်းပြန်ရေးတာမီလို့ပတ်တယ်ပြန်ချလာလိုက်တော့မပတ်တယ်ပြန်ချလာလိုက်တော့ကဲဂိမ်းလေးစရမယ်နော်အားလုံးကျွန်တော်တို့ဖြည့်ပေးပါအကူကြီးပြည့်ပေးကြပါနော်ဖြည့်မှန်တဲ့လူကိုကျွန်တော်တို့ဒီနေ့ထပ်ခါတော့ထပ်ပြလိုက်မယ်နော်ဟုတ်ပြီအဲ3000နဲ့5000ဝယ်ရင်တစ်စောင် free ရမယ်2000နဲ့5000ဝယ်ရင်တစ်စောင် free ရပါမယ်နော်အဲ့ဒီပြင်ကိုကျွန်တော်တို့ဒီ channel line နေနဲ့ pitch ဟုတ်တယ်အဲ့တော့3000နဲ့ဆိုရင် Dota Cross cancel လို့ရတယ်2000နဲ့ like ကြည့်နေလား like ကြည့်နေလား like ကြည့်ရဲ့လူ gain ဆောက်လို့ရပါပြီ cancel လုပ်ပေးပါပါ2000နဲ့5000လို့ပြောင်းရပါအခု like and share လုပ်ထားတဲ့လူတွေကိုခဏနေလို့ရှိရင်အဆောက်အန်ဒီဝင်းကအန်ဒီစုကသူက share ထားတာ Joyce share ထားတာဟမ် Joyce share ထားလားမသိ share ထားငါမ share ထားကြည့်ကြကြည့်လိုက်အောင်နော် share ထားတဲ့လူမှရပါနော်
ဟမ်မလာသေးဘူးပဲแชร์ท้ายให้หนูมายามอ่ะเนาะอกောင်เลยဝင်ជីไล่ป่ะล่ะแชร์ล่ะไม่แชร์เจอเราแล้วก็พี่อูแชร์ท้ายให้หนูมายามอ่ะครับโดยซื้อก็แชร์ท้ายล่ะดิตู้เพจก็ဝင်ជីไล่อ่ะอะคือไลค์จีเนี่ยหนูแชร์ไปท่าเนาะแชร์ไปท่าจะเกมแคนเซิลลงยาได้เกมแคนเซิลပြီးတော့ကျွန်တော်တို့เล่มแมทตะซองเล่มส่งไปมาป่ะฮัลโหลพี่เนี่ยเปล่าเนี่ยยีท่าเลยကဲကိလေးစားလိုက်မလားဂိမ်းဟုတ်အရှိရဟာလေဒေါ်ကြီးစုကရှင်းထားလားကြည့်အောင်တော့ရှင်းထားလားဟောโอเคအဲ့ဒါလို့ရှင်းအပ်ပြီးပါဘူးရပါတယ်အဲ့ဒါဆိုလို့ရှင်အခုဂိမ်းစားပါမလားရှင်းထားပါတယ်ရှင်းနေဟုတ်ကဲ့ဟုတ်ကဲ့ပါကျေးဇူးပါတွေ့ပါပြီဟုတ်ကဲ့ပါဗျဟုတ်ကဲ့ပါရှင်းထားရပါဟုတ်မတဲ့ပေါ်ပါနဲ့ခင်မို့ချောဝချင်းနဲ့ကဲပါကြည့်နေကြပါကြည့်နေကြများရှင်းထားတော့ရှင်းအောင်ထပ်ပြီးလက်မထပ်အခုရပါခဏနေလို့ရှင်မေးတော့မယ်ကနေမေးပါမယ်အခုအပြေမနဲ့ပေါ်ပါတယ်နဒီလာမင်းရှဲပေါ်ပါတယ်ခုအပြေမနဲ့လူကိုချက်တော့နံပါတ်ဆောင်ပြီးပါပါတက်ပလစ်နဲ့ရှဲထားပြီးပါတော့ဟောခေါင်းနုပန်အခုလက်ရှိလိုက်ကြည့်ရတဲ့လူကိုကျွန်တော်ကန်တမ်းဖောက်ပြီးပါပါဟုတ်ကဲ့ပါလိုက်ကြည့်နေတဲ့လူနဲ့အဲ့တော့ရှဲထားတဲ့လူကိုကျွန်တော်ကန်တမ်းဖောက်ပြီးပါပါအခုမေးလို့ရပြီမေးမေးလို့ရရင်တော့အဲ့လိုမေးမယ်အခုရှဲထားကြပါနော်အခုမေးတော့မယ်မေးတော့မယ်နော်အပြေမန်တဲ့လူကရှဲထားမှာပပလစ်နဲ့ရှဲလိုက်ရင်ရှဲထားမှာရမှာနော်ရှဲထားမှာရမှာရှဲထားမှာဖြည့်ဦးအမှန်နဲ့ဖြည့်နဲ့ရမှာပါအားလုံး ready ဖြစ်ပြီလားအားလုံး ready ဖြစ်ပြီလားကဲမေးပါတော့ရပါကဲဒီကကျွန်တော်မေးလိုက်မယ်နော်မေးဒီမေးကိုရှဲတော့ဖြည့်တဲ့လူကြည့်ပေးမယ်ဟုတ်ပြီဒီကဝေးတယ်တော့လည်းကက်ကက်ကြီးอ่ะဒီကကျွန်တော်မေးပါမယ်ကျွန်တော်ရဲ့ main ကတချင်းဆိုတာပါကျွန်တော်တချင်းဆိုတာခွေလဲထွက်တာပါလေဒါ driver လောက်တာလေဒီတမီလေးရိုင်းနေကျွန်တော် driver လုတ်ဖြစ်သွားတာပါကျွန်တော်ရဲ့ main melody ရော2014ပါဟုတ်ကဲ့ပါကျွန်တော်အခု main မဲ့ main ကိုလေးอ่ะကျွန်တော် music နဲ့ပတ်သက်တဲ့ဟာလေးပဲမေးပါပါเนาะဟုတ်ကဲ့ပါအခုကျွန်တော်မြန်မာနိုင်ငံမှာပေါ့เนาะအဆိုးတွေအများကြီးရှိတယ်ဒါပေမဲ့တော်တော်များများလည်းကျွန်တော်ကြိုက်တယ်အဲ့ထက်ကကျွန်တော်အကြိုက်ဆုံးအဆိုးတော်တယောက်ရဲ့နာမည်ကိုဖြည့်ပေးပါအလုံးဖြေလို့ရပါခင်ဗျာတယောက်ကျွန်တော်အကြိုက်ဆုံးအဆိုတော်အကြိုက်ဆုံးအဆိုတော်တဲ့ဝင်းခဲရဲ့အကြိုက်ဆုံးအဆိုတော်လေးဖြေပေးပါကျွန်တော်ဝင်းခဲရဲ့အကြိုက်ဆုံးရှင်းပေါ်လာပို့ပါတယ်ကိုအောင်နိုင်ရှင်းပေါ်ပါတယ်ကိုအောင်နိုင်ဖြေလို့ရပါရဲ့အကြိုက်ဆုံးအဆိုတော်တဲ့ဆလုံးကဖြေခြင်းနေပေးပါလားခေါင်းကြီးကြီးစာလည်းပြန်ပြီးတော့ကြောင်းပြန်စာနဲ့ရေးတော့တင်တာရေးရပါပြီကျွန်တော်အကြိုက်ဆုံးဆိုတော့နာမည်ရိုးကြီးလေးဗျူမဟုတ်သေးပါဘူးဆိုင်းတိုင်းနဲ့ရိုးလည်းမဟုတ်သေးပါဘူးကြိုက်ပါတယ်ရမ်းကြိုက်ပါတယ်ကြိုက်တဲ့ဆိုတော်တွေတော့မှန်ပါတယ်ဒါပေမဲ့ကျွန်တော်ကစာကိုလေးကိုပါပြောလိုက်လို့ရှိရင်ဖြေမှန်းအမြန်ဆုံးဖြေပြစ်သွားမှာဆိုလို့ကျွန်တော်တို့ကလေးဖြူနဲ့မဟုတ်သေးပါဘူးကြိုက်ပါတယ်အရန်ကြိုက်ပါတယ်ရမ်းကြိုက်ပါတယ်ตุ้มมาเลยเนาะโนนักรีโดบาเลยจ้ะนักนักรีนักรีซอวินเจไฉบาได้หมดเทบาครับเนี่ยคุณนี่โทรแล้วหมดเทบาอ้าวตุ๊เจอนามเอยีนี่ပြောไปบาเนาะโหโซโรเรียนามเอยีนี่ก็เลยเราก็ถ้าว่าคุณนี่โทรดูบาเลยซอวินโทรหนูပြောมาจ้ะมาบามาบาซอวินโทรหมดเทบาครับเนี่ยนี้ทันละบาพี่นี่นี่เกินซอนี่นี่เกินซอหมดเทบาครับเนี่ยအင်းငယ်အင်းအမ်ပိုင်မဟုတ်သေးပါဘူးနာမည်ရင်းလေးတွေပြောကြပါတော့နာမည်ရင်းလေးအစိုးရရဲ့နာမည်ရင်းပြောမှရမှာဖြစ်ပါတော့เนาะကျွန်တော်တို့ဟိုဟိုဥညိထုတ်ဆိုလို့ရှိရင်ဒါဇဝင်းထုတ်ပြောမှရမှာဖြစ်ပါတယ်เนาะဘိုးဖြူတဲ့ယူနန္တာထွင့်သင်တဲ့ဟုတ်လားဟုတ်တယ်မယူနန္တာဟုတ်ပါတယ်ယူနန္တာထွင့်သင်မှတော့ပါတယ်เนาะညံ့ရဲ့ဟုတ်ကဲ့တတိပြလိုက်ပါဦးပထမဆုံးပေါ်လာကယူနန္တာဖြစ်နေတယ်เนาะရောက်ကိုပြမယ်လာဖြစ်ပါတယ်เนาะซอปายเนี่ยซอปายนี่ดีโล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 เอ้ยไอ้โหลไอ้โหลเบี้ยวแม่นี่ตั๊บปะมิทวยเต็มဖြစ်ပါတယ်2000เนละแม่ยูนันดาแม่นไว้แม่นไว้ဟုတ်ๆๆแชร์ล่ะไม่แชร์หรอกทวยเต็มဖြစ်ပါတယ်เนาะแชร์ล่ะแชร์ล่ะโหยูนันดาแชร์ล่ะยูนันดาไม่แชร์ท่าเนาะออกมาเดียวชื่อแหละပဲဘယ်သူဘယ်ရမှာဆက်နေမှာကျွန်တော်ဒီမှာယူနန္ဒာထွင့်တင်းနဲ့နောက်တစ်ယောက်ကြော်မာကကိုငက်တယ်အဲ့လိုဖြေလို့မရလို့ကိုငက်မရလို့ပါနောက်တစ်ယောက်ကခေါင်းနုပန်ကထွင့်တင်းနဲ့ချစ်ကောင်းနဲ့ဇောပိုင်းနဲ့ငဲတဲ့မနှောတဲ့စေလုံးနံပါတ်ခေါ်ပြီးရပြီခေါ်ပြီးလက်ပါအောင်နေချီနေချီတဲ့ဟုတ်လားဟုတ်ကျွန်တော်ရှင်းထားမှရမှာနော်ကျွန်တော်ဖြေမှန်လေးကို
မြန်မြန်ဖြေထားကြလို့ရတယ်နော်မရှင်းထားလားကရှင်းထားလားမသိဘူးမရှင်းထားရင်မရှင်းထားနောက်တစ်ယောက်ရှင်းထားရင်ကခေါင်းလူပန်ကမျိုးထက်သူ့အိမ်တင်ကေတီမျိုးထက်လည်းရှင်းထားတယ်ကေတီမျိုးထက်တဲ့အချက်တော့ကြည့်ပြပါကေတီမျိုးထက်ဟုတ်ဒီမှာရှင်းထားပြီဖက်ပီဒီဆိုတော့ဖက်ဖက်ပီမှာမှန်နေရတယ်ဖြစ်သွားတယ်ဟုတ်ကဲ့ချင်းတော့ချင်းချင်းမှာဖြစ်တယ်ဩအဲ့ဒါကြီးအော်ဘယ် just now တော့ဟုတ်တယ်ဟုတ်တယ်เนาะအဲ့ဆိုနောက်တစ်ခုလောက်ထပ်နောက်တစ်ခုလောက်ရမယ်เนาะဟုတ်တယ်တက်တော့မှာအမှန်တော့မှန်ပါရဲ့ဒါမှမဟုတ် share မပေါ် share မရှိရဲ့ဆိုတော့ဒါကဘယ်တက်တော့တစ်ခုမှန်လိုက်လို့စာရွက်နေအခုမှတော့အခုမှထပ်ပြည်တာထပ်ပြည်တော့မရတော့ဟုတ်အဲ့တော့နောက်တဲ့ဟုတ်တယ်ကျွန်တော်တခုဖြည့်ပြီးမယ်။အဲစာလေးရေးလိုက်ပါ။ရေးလိုက်ရ။ရေးပြီးတော့ကျွန်တော်တခုထပ်မှန်မယ်ထပ်ပြီးတော့မေးပေးမယ်နော်။အမှန်တော့ share လေးပုံမှန်ရမှာမို့လို့နော်။ share ထားကြပါအောင်နော်။ဖြည့်ရသေးသွားပြီဖြစ်တယ်လေ။ကျွန်တော်နောက်တစ်မျိုးလေးပြောင်းပြီးတော့မေးပေးမှာဖြစ်ပါတယ်နော်။ကိုကမေးလိုက်မိကနော်။ဟုတ်တယ်ကိုမေးလိုက်။ sorry ပါဗျာ။အဆောင်အမကြီးကပေါက်သွားပြီးတော့ share မထားတဲ့အတွက်စီမင်းလေးကြောင့် share ထားရတော့မှာ။ဟုတ်ကဲ့အခုကျွန်တော်မေးပေးမယ်နော်နောက်တစ်ခုကျွန်တော်မေးပေးမယ်တတဝါတစ်မျိုးပြောပြပါကျွန်တော်ဒီချက်မှရေးထားပြီးသားဖြစ်ပါတယ်ဖြည့်မှန်လို့ရှိရင်2000တန်ကြတ်တော့ရမှာဖြစ်ပါတယ်နော်မီးမကြီးနဲ့မီးကြီးနဲ့မီးကြီးနဲ့ဩမီးရဆက်ကဲကဲဖြည့်လို့ရပါပြီတတဝါတစ်မျိုးဖြည့်ပေးပါနော်တတဝါတစ်မျိုးဟုတ်ပြီဘယ်သူစဖြည့်မယ်ဘယ်ဘက်ကဖြည့်လို့ရပါတယ်ကဲဒီကတော့အကောင့်ကြီးအများကြီးแชร์ထားပါရမှာတော့မแชร์แชร์ပြီးမပြေမရဘူးဗျ1000နဲ့လက်မဲ့1000မဲဖောက်ပြီးมาဖြစ်ပါတယ်เนาะခွေးတယ်ဒီကြောင်မဟုတ်သေးဘူးခွေးတယ်မားတယ်လူငတ်မဟုတ်သေးပါဘူးခွေးစင်မဟုတ်သေးပါဘူးစင်လဲဟာခွေးတယ်များဖြူဖြူရဲ့ watching မဖြူမဖြူဖြည့်လို့ရပါတယ်မဖြူဖြည့်လို့ရတယ်မဖြူရှယ်မဖြူလို့ရမှာတော့မဖြူရယ်မွေရဲ့မဟုတ်သေးပါဘူးကျောင်းစင်အဲညတော့နီးဆက်တယ်နော်အဲ့ဒါစင်နဲ့ဟုတ်ဘူးချက်တူရေးတယ်မဟုတ်သေးပါဘူးစင်ကျောင်းစင်တကောင်မှာဖိုင်းတော့ကျွတ်တယ်ကတ်တော့ပါလေမဟုတ်သေးဘူးအဲ့လောက်ကြီးမကတ်ဘူးကျောင်းအဲ့လောက်ကြီးမကတ်ဘူးဒီကျောင်းလည်းမဟုတ်သေးဘူးစင်ညင်းဟုတ်တယ်တောက်တက်ကျင်းကခဏနေမှာပြေးမယ်လို့ပြေးကြပါအောင်ကျောင်းလည်းမဟုတ်သေးဘူးညောင်ညောင်မခိညောင်ညောင်မဟုတ်သေးဘူးညောင်လည်းမဟုတ်သေးပါဘူးကျွဲတယ်ဟုတ်ဘူးရှင့်ငတ်ငတ်တယ်ဘာငတ်တော့ရှင့်တယ်ရှင့်မဟုတ်သေးဘူးကျွဲတယ်အဖေကဒီမှာရှိပါတယ်ဝုန်းဝုန်းတယ်အဖေကဒီမှာရှိပါတယ်ပါတယ်လားပါတယ်ပါတယ်မင်းရမယ်မြောင်ဘန်းအနီးကတော့မမြောင်ဘန်းတယ်ဖြေလို့ရတယ်နော်ညောင်ညောင်လည်းမဟုတ်တမြင်တမင်မဟုတ်အင်းရောဟုတ်ဘူးเนาะစိတ်ဦးလေးလည်းမဟုတ်သေးဘူးကျကျွေးကျန့်အာတော်များနေတော့ရှောက်မယ်ရင်းရင်းလည်းမဟုတ်သေးဘူးကျန့်လည်းမဟုတ်ဘူးကွာ तू อ่ะခဏနေကြ hints ပေးမယ် hints ပေးမယ်အခုကမပေးသေးဘူးဖြည့်လို့ရပါတယ်တာလီကလည်းဟုတ်သေးဘူးเนาะမဟုတ်သေးဘူးတာလီကလည်းမဟုတ်သေးဘူးစိတ်တင်းငယ်မဟုတ်သေးပါဘူးညာကျွတ်ရင်မြင်းတယ်တဲ့တော့နီးစက်တယ်ဒါပေမဲ့မဟုတ်သေးဘူးတော့သုံးပြီးဒီကွန်းမိချောင်းဟာအောက်ကပါလဲဇွန်ဟဲ့လားဇွန်မဟုတ်သေးဘူးဆက်ရတယ်ဘာလို့ဆက်ရရဲ့ဇရဲ့လည်းမဟုတ်ဘူးဘယ်လဲဆက်ရရဲ့ဆက်ရတယ်ဘာလို့ကတော့အကောင့်ချက်တက်တယ်အိမ်မြောင်ဇရဲ့ချက်တူရွေးတယ်မဟုတ်သေးဘူးဘုလွေဇွန်နဲ့ဖြန်ဇွန်လည်းဟုတ်သေးဘူးနော်မွေးတဲ့မွေလည်းမဟုတ်မွေတဲ့စလုံးပီပီတတလေးရေးပေးနော်ခုနကလိုထူးအိမ်တင်းတို့ပါလို့ညာလို့မရဘူးစလုံးချက်သစ်တယ်ချက်သစ်လည်းမဟုတ်သေးဘူးကျွဲလည်းမဟုတ်သေးပါဘူးခင်ဗျာရေမြင်းကနည်းနည်းနီးစက်နေပါတယ်ချောင်းနဲ့ရေမြင်းနဲ့နည်းနည်းလေးနီးစက်တယ်စနိတ်မြင်းချာပြောစိတ်တယ်ကျောင်းညီမလိုရေးထားတာကျတော့ညီမလိုဖြည့်ပေးပါနော်ညီမလိုရေးထားဖြန်းနဲ့ဖြန်းနဲ့ဖြန်းမဟုတ်သေးဘူးဖြန်းလင်းပိုင်းနဲ့ဟုတ်သေးပါဘူးကဲအရင်ပြေးလိုက်မယ်ရေတတဝါတွေကမြင်ကြတယ်ရေတတဝါတွေဟုတ်လားနော်ရေတတဝါတွေကိုမပါကုန်းတတဝါမဟုတ်ရေတတဝါပါတဲ့ဝံပလွေရေတတဝါတွေညံပြေးကြနော်ရေတတဝါဘူးအရင်ဆုံးဖြေးနိုင်မှာမသိဘူးလိုင်းတောက်တဲ့မြင်ကြမဟုတ်သေးဘူးရေတတဝါနော်ကုန်းတတဝါမဟုတ်တော့နော်ဧတကြီးကုန်းမဟုတ်တော့ရေဝါရေ
ဒီချက်မိချောင်းနဲ့ရေပဝဲတဲ့စာကလေးရေမွေးတဲ့ရေမွေးဒီမှာရေမွေးဒီမှာအာရေမွေးမှန်သွားပြီတင်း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 ရှင်းလားแชร์ล่ะมันจะเน้นแชร์ล่ะไม่ดีเน้นแชร์ให้เน้นแชร์ให้แม่ยาไปติดๆๆแชร์ล่ะติดๆๆแชร์ล่ะติดๆๆติดๆๆติดๆๆติดๆครับบัวอ๋อแชร์ป่ะสมมาแกจะรอบเดียวตัดเมยတော့มะเนาะแชร์ได้จ้าไม่แชร์ดาวแชร์มายามาบ่รู้แชร์มายามาแชร์มายามาไม่ชินเนี่ยพี่อ่ะมันเลยอ่ะだแม้โหว่าไม่แชร์ท่าอูอ่ะก็ไปแกเราจะไปยี้ไล่ป่าวเดี๋ยวนี้เดมี่อ๋ออกูจิเนี่ยลูกแชร์ไปได้เนาะซอรี่บาละละคาชื่อพี่ไม่แชร์โลไม่อยากไม่แชร์โลไม่อยากเพียงน่ะแชร์แชร์มายามาเมมี่จะมาว่ะจะกูท่าละบาแชร์ตายอีละอภีอยู่มาเต็มๆไปแล้วอยู่อุ๊ปะแชร์เอาไม่แชร์ท่าอูตูแชร์ไลน์ดีๆเนี่ยยอดสิบีคนเราเลยช่วยได้มันได้แชร์ไลน์มาแชร์ไลน์แชร์ไลน์บีนี้แหละอ๋อแชร์ไลน์บีนี้แหละอู้รอบเดียวแท้มีมาเนาะรอบเดียวแท้มีมั้ยคุณมาแชร์รู้ไม่เอามาเอ๊ะตะกูเนี่ยแชร์มายามาเปียซอรี่บาอ่ะวงจี้ก็เลยไม่เอาอ่ะแกอะเก่าล่ะบลูวงจี้อ่ะตู้บีบีอ่ะไม่เอาแกอ่ะเนี่ยนี่อ่าตู้อ่ะว่าวันนั้นแชร์แชร์อ่ะpublic เนี่ย public เนี่ยแชร์มาอย่างมาเนาะ friend เนี่ยแชร์ลงไม่อ่ะโอเคล่ะเอ๊ะแล้วก็ยัดไปแล้วรอบต่อไปเฉ็ดพี่แล้วဖြည့်ลงยัดอ่ะบ่ public public เนี่ยแชร์ท้ามาอย่างมาเนาะเอาแล้วไอ้มาเราဝင်ကြည့်လို့ยัดมาแชร์ไม่แชร์อู้สัวดิจี้ตึบๆพี่แล้ว public นี่เนี่ยแชร์ไปท้ามาครับเนี่ยไอ้มาเราတို့อ่ะแชร์ท้าล่ะไม่แชร์ท้าล่ะเราတို့อ่ะเนี่ยဝင်ကြည့်လို့ยัดเลเลๆไม่ไปป่ะล่ะโอเคโอเคดีตะกะเลเลๆเลเลๆไม่ไปเลยไม่ไปเนาะ sorry ป่ะด้วยบาเลยตะเกเรเนาะลิเราชีซอปองลูกชีซอปับลิชเชอร์มายามมาครับอารมณ์เมียนาแชร์ปอบาญีลีปับลิชเชอร์มายามแชร์ปอบาเดแชร์ปอล่ะแชร์ปอล่ะแชร์แชร์ท่าเนาะแชร์ปับลิชเนี่ยแชร์ท่าเนาะเราจะนาซงนี่เนี่ยเราจะว่าผิดป่ะมั้ยกรุ๊ปเนี่ยแชร์ท่าดิเด้กรุ๊ปเนี่ยแชร์ลงไม่ได้หรอกครับปับลิชเนี่ยแชร์มายามมาครับแชร์ปอล่ะกูอ๋อแชร์เหรอแชร์ปอจ่ะน่ะพี่เอามาเอาดูดิวินจิโลไม่เอาเพียงน่ะบลูจิอ่ะปั๊บปลิลีเนี่ยแชร์ท่ามาครับเนี่ยได้ได้พี่ล่ะปั๊บปลิลีเนี่ยแชร์ไปท่าเนาะปั๊บปลิลีเนี่ยแชร์พี่ต่อมาเราเผื่อลงยามมาครับเนี่ยยุเรียอ่ะยุเรียเผื่อลงยามไปยุเผื่อลงยามไปครับเนี่ยเราเดี๋ยวนี้อ่ะบาမျိုးလေးဖြစ်မလဲမသိဘူးแกမျိုးမျိုးတွေဖြည့်လို့ရပါပြီမျိုး public share ပြီးမှရမှာเนาะ public share ထားမှာเนาะ public နဲ့ share ထားပြီးပါ share ပြီးလို့ရှိရင်ဖြည့်လို့ရပါပြီကျွန်တော်စီမှာပေါ်တယ်တဲ့ကိုယ်ကောင်ကိုယ်ကောင်ပေါ်လာလားပေါ်လာဒီကောင်နဲ့မဟုတ်ပါဘူးမေမျိုးမျိုးမျိုးနာမည်ဖြစ်တဲ့တော့ဒီကောင်လို့ပါတော့မရအောင်เนาะရန်ကုန်ရန်ကုန်ပေါ့เนาะတောင်ကြီးแกမျိုးဆိုတော့တွေ့ပါတယ်ဖြည့်ရခဏလေးထွက်လာမှာဒီဦးနေမဟုတ်သေးဘူးမေမျိုးဟုတ်ဘူးငင်းချံမေမျိုးမရအောင်တော့ဒီဦးနေလို့ဖြေမှရမယ်မိုးကုတ်မဟုတ်သေးပါဘူးမိုးကုတ်လည်းမဟုတ်သေးပါဘူးကလောင်ဟုတ်ဘူးမိုးကုတ်တည်းကမဟုတ်သေးပါဘူးမျိုးတွေဖြေပြီးပါမျိုးနာမည်တွေဖြေပါလာရှုံဟုတ်ပါဘူးမန္တလေးအရန်လွယ်နေမန္တလေးကြာတောင်းကုတ်လည်းမဟုတ်ပါဘူးကျွန်တော်လက်ရှိလိုက်လုံနေမန္တလေးပါစတုံးလေးနဲ့ချစ်စရာကောင်းနေတယ်ဩတောင်းကုတ်ဘလောင်းစုသွားရတောင်းကုတ်မဟုတ်သေးပါဘူးခင်ဗျာပြန်နဲ့မဟုတ်ပါဘူးဘူးစဲမဟုတ်သေးဘူးပြင်းဦးနဲ့မဟုတ်ပါဘူးကြီးမျိုးတဲ့မဟုတ်ပါဘူးလွိုင်းကောရှယ်ပေးထားနော်ပြန်နောက်ပြီးတော့မရှယ်ထားရင်နှမျိုးစရာကြီးနော်ရန်ကုန်ရှယ်ထားတော့ရှယ်ထားတော့ရန်ကုန်မြကြီးနာဖို့ပါဘူးမိတ်မြကြီးနာကျွန်တော်တို့မျိုးတွေအကုန်ရောက်သွားပြီဒီထဲကနေမဟုတ်ဘူးလေမဟုတ်ဘူးအားလည်းမဟုတ်သေးပါဘူးခင်ဗျာမဟုတ်ဘူးပြီးဟိုင်းနေဟိုင်းနေဟိုင်းမျိုးလည်းမဟုတ်ဘူးဟိုင်းမဟုတ်ဘူးကလေးမျိုးကလေးလည်းမဟုတ်သေးပါဘူးမလည်းမဟုတ်ဘူးနီးသက်လာပါပြီနီးသက်လာပါပြီ
ปีปีแล้วหมดเลยบอกกันเนี่ยนี่ปีแล้วไม่หมดเนี่ยโหเก๋บ่าวคราวนี้เจ้าญามานายไงเนี่ยเบเบอป้ายมาชื่อเลยสู่เอาเจ้าเนเน่นี่ไปว่ามั้ยเนาะเบเบอป้ายมาชื่อเลยสู่เลยหาเลยตบอย่าไปว่ามั้ยยายไม่หมดปะโก้เนี้ยจั่นตาชิเลยไม่หมดป่ะนี่ขนาดนี้เอาเต็มขนาดนี้อ่ะเบเบอป้ายมาชื่อมั้ยเลยสู่อ่ะอะกูบอกแล้วมั้ยว่าชั้นดีเนาะชั้นดีว่ะชั้นดีเลยมาชั้นดีเลยมาชื่อเลยမျိုးเลยป่ะရှမ်းပြည်ချက်ပြလိုက်မနော်နတ်ဆန်လည်းမဟုတ်သေးဘူးရှမ်းပြည်ပါနော်ရှမ်းပြည်ပါရှမ်းပြည်မျိုးပါမဟုတ်သေးပါဘူးရှမ်းပြည်မျိုးလေးဖြေထားပါရှမ်းပြည်မျိုးလေးဖြေထားပါညီငယ်မဟုတ်ပါဘူးရှမ်းပြည်ဘက်ပါရှမ်းပြည်ဘက်မုံရောမဟုတ်သေးပါဘူးဟာခါဟုတ်သေးပါဦးခင်ဗျာရောင်ငယ်မျိုးမဟုတ်ပါဘူးကော့တောင်းနဲ့ရေးမျိုးဟုတ်သေးပါဘူးနော်ခံလည်းမဟုတ်ပါဘူးရှမ်းပြည်ပါရှမ်းပြည်ပါမဟုတ်ဘူးကလေးမျိုးဟုတ်သေးဘူးဗျဟာခါထောင်းမဟုတ်သေးဘူးကျွန်တော်လိုင်းကြသွားပြီမကွေးတယ်တောင်းဦးတယ်နေရှမ်းပြည်ပါရှမ်းပြည်ပါရှမ်းပြည်ပါရှမ်းပြည်ပဲပါတော့ရှမ်းပြည်ပဲဆိုတော့တို့လို့ပါဘူးနေလည်းမဟုတ်ပါဘူးကော့တောင်းမဟုတ်လိုင်းကြကြသွားပြီလာတာအင်းဒီဘက်ကစလုံးဘက်ကရတယ်ကော့တောင်းမဟုတ်ဘူးမဟုတ်သေးဘူးရှမ်းပြည်နယ်ဘက်ရှမ်းပြည်နယ်ဘက်ဆိုတော့အဲ့မြို့ထဲမှာရှိရှမ်းပြည်မှာရှိတဲ့ရန်တက်လိုက်မျိုးလေးစဉ်းစားပါတော့ကော့တောင်းလို့ပါတော့မဟုတ်ဘူးเนาะကလေးပဲမဟုတ်ဘူးရှမ်းပြည်မျိုးပါရှမ်းပြည်ပါရှမ်းပြည်နေတဲ့ကရှမ်းပြည်တွေကပါရှမ်းပြည်တွေကပါမဟုတ်သေးပါဘူးရွှေညာမဟုတ်ပါဘူးညောင်ရွှေလည်းမဟုတ်ပါဘူးဖြည်ပြီးတိုက်ခိုးလည်းမဟုတ်ပါဘူးလွိုင်းကောမဟုတ်သေးပါဘူးခင်ဗျာမဟုတ်သေးပါဘူးဘီလင်းလည်းမဟုတ်ဘူးမြစ်သားမကွေးကြောင်မဲကြောင်မဲလည်းမဟုတ်သေးပါဘူးခင်ဗျာထွေတိုင်းတုံမဟုတ်သေးပါဘူးမဘိန်းနဲ့ကြောင်းကြောင်းမဘိန်းလားဟိုဘက်လေမုတ်ကုတ်ဘက်လားဟုတ်ပါဘူးအဲ့ဘက်အဲ့ဘက်နီးစက်လေနီးစက်လေနမ်ခန်နမ်ခန်တော့ပါနီးစက်လာပါကြီးမောက်မယ်နမ်ခန်မောက်မယ်လေမောက်ခန်လည်းမဟုတ်အဲ့ဘက်နီးစက်လာကြီးရဆောင်မျိုးလေနမ်ဆန်ဟုတ်သေးဘူးနမ်ဆန်ဟုတ်သေးဘူးဗျနီးစက်လာကြီးနီးစက်လာကြီးအဲ့အဲ့ဘက်ရောက်နေကြောင်းမဲမဟုတ်ပါဘူးညောင်ရွှေမဟုတ်ပါဘူးပိတရမဟုတ်သေးဘူးခင်ဗျနမ်ဆန်ဟုတ်သေးဘူးအောင်ပန်းနဲ့တီဘောတိုင်းရှိလည်းမဟုတ်သေးဘူးပေးတရလည်းမဟုတ်သေးဘူးရွှေညောင်းနဲ့မဟုတ်သေးဘူးနောက်တဲ့ဟင်းတစ်ခုထပ်ပြေးပေးလိုက်မယ်နော်နော်ရှမ်းပြည်တွေကနှလုံးနဲ့မြို့ရှမ်းပြည်တွေကနှလုံးမြို့နှလုံးနဲ့နှလုံးနဲ့ပေးတရကလောပေးတရတော့ဘာလို့မဟုတ်တော့ဘူးနော်နည်းနည်းလေးလွယ်တော့နည်းစက်တယ်ပေါ့အဲ့လိုမျိုးပေါ့မဟုတ်သေးဘူးနမ်ခန်းလည်းမဟုတ်သေးဘူးကလောမဟုတ်လည်းမဟုတ်ဘူးဘောမဟုတ်ဘူးနည်းနည်းစက်တယ်နည်းစက်တယ်အဲ့ပဲရှမ်းပြည်မှာပဲရှိတယ်စီဆိုင်လည်းမဟုတ်ဘူးကလောน้องชูหมูฮานไวล์เล่นพอเป้ครับเป้กันละนี่เนี่ยหมูนะลงแชมป์เนี่ยอ่ะนะลงမျိုးอ่ะแชมป์เนี่ยอยู่อ่ะนะลงไม่ได้นี่แล้วไม่เข้าหูออนแมนไม่ได้หูโดยเอ๊ะเข้าได้หูน้องชูเป้กูแชร์ไปป่ะเนาะแชร์พี่ผีมาอย่ามาเนาะแม่พี่ก็คนน่ะนักพาชื่อเจอเราว่าป่าวเยซะเนี่ยไม่ปี้รู้ไม่อยากหูมาแชร์ไม่พอรู้เลยตองจี้ลูเซ่ไม่ได้หูออนแมนไม่ได้หูแชมป์เบเบ้ไปเลยไอ้กองမိုင်းဆက်ကျွန်တော်ပြောရတဲ့ပေါ်နေပါပြီကျွန်တော်ကပေါ်နေပါပြီတန်ရန်ပုံပုံကနော်မော်ဒိုက်ဘိုးနေစားတော့မျိုးနဲ့နီးနေယူစားတော့မျိုးနဲ့နီးနေဟောခဏမိုင်းဆက်နဲ့နေတော်လေးနီးဆက်တယ်နှလုံးထဲပါမိုင်းဆက်နဲ့နီးဆက်သေးတယ်မြန်ဖြေလိုက်ပါမိုင်းလာမြန်ဖြေလိုက်ပါတော့ကျွန်တော်ကဒီပါမြောက်ပိုင်းမြောက်ပိုင်းတူပြီဘိုးကုတ်တယ်ဟုတ်ဘူးနှလုံးထဲဟိုမှာခုနကမိုင်းဆက်နဲ့နီးဆက်ပါတယ်မိုင်းရှူမဟုတ်သေးပါဘူးမိုင်းရှူမိုင်းပန်နဲ့မဟုတ်သေးပါဘူးမိုင်းဖြက်လည်းမဟုတ်သေးပါဘူးမိုင်းတုံနဲ့မိုင်းတုံလည်းမဟုတ်သေးပါဘူးပင်လုံးလောင်းခုမိုးညင်းမိုင်းမောမိုင်းဟူပုံမဟုတ်သေးပါဘူးမိုင်းမောဆက်နေနေဆက်ပါတယ်နော်မိုင်းတုံနော်မိုင်းခက်လည်းမဟုတ်အေးရှက်ပြီးမှဖြေတော့မှန်ပြီးတော့မရမှာဆိုလို့မိုးညင်းမဟုတ်သေးပါဘူးနော်ရှက်ပြီးမှဖြေပေးကြတော့ပိတ်တက်ကြီးဟူအဓိကကြတယ်ချက်ပင်တော့မုံမိတ်မုံသေးပါဦးမိုင်းဆက်နဲ့ဒီဆက်ပါလေမုံနဲ့မဟုတ်ဘူးပေါက်စီချင်းလို့ပေါက်စီချင်းလို့မိုင်းနတ်ကမုံမိတ်မိုင်းမုံသေးပါဦး
မင်းမျိုးမဟုတ်သေးဘူးအဲ့လိုမနေဘူးမဟုတ်သေးဘူးမိုင်းလိုက်ပါမိုင်းတော့မိုင်းတော့မိုင်းတော့ဒီကနေဒီကနေနမ်ခန်းနဲ့မိုင်းမေမိုးမေဘယ်မိုင်းမေမိုင်းမော်မိုင်းမော်လည်းမဟုတ်သေးဘူးရွှေလီဟုတ်ခုခိုင်နဲ့မိုင်းပြင်းနဲ့နက်ဆန်ချောင်းကြဘူးမျိုးမိုင်းလေရွှေလီမဟုတ်မိုင်းလေကမင်းဒီလေဒီလေတော့ဒီဆက်နေပြီတော့မိုးမေဟုတ်မိုင်းရဲ့ဟုတ်သေးပါဘူးမိုင်းနေရမ်းများနေပါလားမိုင်းနေရမ်းများနေတော့မိုင်းဆိုတော့မိုင်းရဲ့မိုင်းရဲ့မိုင်းရဲ့လည်းမဟုတ်သေးပါဘူးနော်မော်လိုက်မိုင်းဆက်နေဒီဆက်ပါလေမိုင်းဆက်နေဒီဆက်ပါလေမဟုတ်ဘူးအာပြောပြီးတော့လေနော်မိုင်းတော့ဘာတည်းထွက်နေဘူးကောင်းနေမိုင်းလားလေမိုင်းဖြက်မိုင်းရဲ့မဟုတ်သေးဘူးနော်မိုင်းရှူးတယ်အပိုင်ကြည့်တာနော်အမှန်အသေးပိုင်ပြေးပြီးတော့အေးဖြူမိုင်းပြေးမဟုတ်သေးဘူးမိုင်းပါမဟုတ်သေးပါဘူးမိုင်းရှူးတယ်ပြောပါဖြေသွားတယ်မဘူးမောက်လည်းမဟုတ်ဘူးမိုင်းပန့်လည်းမဟုတ်ဘူးနီးစက်တယ်မိုင်းပန့်တယ်လည်းနီးစက်တယ်မိုင်းလည်းမိုင်းပြင်းမိုင်းပြင်းမိုင်းလာနတ်မော်ဟုတ်ဘူးမဟုတ်သေးပါဘူးမိုင်းတယ်မိုင်းကဲကဲ share တော့ share ပြီးမှရှိတော့မှန်ပြီးတော့ကျွန်တော်ကအဖြေဖြေလျှောက်ပြောနီးနေပြီမိုင်းစက်အဖြေဖြေနီးနေဒါနီးစက်ကိုပြောနေရတော့ share ထားပြီးမှမိုင်းဖြက် share ထားပြီးမှမိုင်းဖြက်တော့နီးစက်နေမိုင်းလာနတ်မော်နိုးမိုင်းလာတယ်တော့နီးစက်နေအတော့မဟုတ်ဘူးတော်တော်လေးနီးစက်နေပြီမမိုင်းချီမိုးနေမိုင်းရောင်မောင်မေမုန်တယ်ဟုတ်တယ်မိုင်းရောင်နဲ့ကြိုက်ဆိုင်မုန်တယ်မိုးကမိုင်းပန်မိုးညင်မိုးပြဲဟုတ်တယ်အဲ့မဲ့မရောက်တော့ဘူးမန်ခန့်တို့မိုင်းမော်တယ်မိုးကမဟုတ်ဘူးတော့မိုင်းဆက်တို့ဘာလို့နေနေဆက်လဲအဲ့တော့ဆက်တယ်မိုင်းလုံးနဲ့ကျွန်တော်တို့ကဟိုဟာလေးအဲ့ရှယ်ရှယ်ရမှာနော်ရှယ်ထားမှရမှာနော်แชร์ท่ามาแชร์มาอย่ามาเนาะไม่ผิดหูมาแชร์ท่ามาอย่ามาพี่แมแชร์ท่ามาอย่ามาจ้าดิโมคันมุบๆไม้คันมุบเต้อูเนาะแชร์บ่าเนาะแชร์แชร์พี่มาผีบ่าเนาะเราก็ปั่นเลยสุพี่ถูกวินไปอ่ะแชร์แชร์ล่ะแชร์ท่าล่ะบะดุเลยพี่ถูกวินไปพี่ถูกวินไปพี่ถูกวินไปเราก็มาบ่ดิเราก็เรากอดแล้วตุกอดอ๋อ EP 1ไปอ๋อแชร์อ๋อตัว public ล่ะไอ้อ่ะหูล่ะဟုတ်တယ်ตู้ตู้เลยวะไอ้เนี่ยวงจิรู้มั้ยอ่ะแชร์ไปลาแกอ่ะวงจิละ EP 1ไปลาแกแกไปชี้อ่ะรอมันนี่ชี้อ่ะมันเนี่ยตัวแชร์เนี่ยไม่ทีมันได้เดียวพี่เหรอถ้าแชร์ล่ะไม่ดีหูดิ public เนี่ยแชร์ล่ะหูดิ EP 1ไปโอเคပါ2000เนี่ย if you win ไปยาบาครับยาบามั้ยไปบ่ปะไปล่ะครับ if you win ไปปอกตัวละเสร็จตัวไลอ่ะคุณมาอะกုံลงแมเนเจอร์ไม้ลงไงเดี๋ยวเราပြောนี่ล่ะอะกုံลงจะเราปัดพี่ไม้นี่ไม้ลงไม้ลงไม่ผีมันมาเลยเนาะไม้ลงไม่ผีมันมาเลย if you win ไปอ่ะကျွန်တော်ပင်ထောက်ထားတဲ့ page ကနေရွှေဖုံးကနေသွားပြီးတော့ချက်ပေါက်ကနေတစင်ဆက်သွယ်ပြီးတော့လက်မှတ်လေးသွားထုတ်ယူလို့ရပါတယ်မှတ်ပုံလေးနံပါတ်နဲ့နာမည်ပြောပြီးတော့နောက်ပြန်နောက်ဂျုံးနေရရှိဖို့မိုင်းတုံးနေဘူးပေါ့စီကျလို့ကျွန်တော်အများကြီးပြောတာမျက်နှိုးနဲ့ညီမလေးရှင်ပြောတာလေမိုင်းလုံးနေနီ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 နောက်ကျသွားတာနောက်ကျသွားတယ်ကျွန်တော်ဒီမှာကျတော့အရင်ဆုံးပေါ်တဲ့အရင်ဆုံးပေါ်တဲ့ဟာကိုကျွန်တော်ကပေါ်တယ်ပြောပြရတာအကောင့်ရဲ့သူ share ထားမ share ထားရဲ့ကြည့်ပြီးတော့ကျွန်တော်ကဖြေတာပါပြောပါတော့နော်မိုင်းလုံးနဲ့ဖြေတာမှန်တယ်ဟုတ်တယ်သူကနည်းနည်းနောက်ကျသွားခုမှမိုင်းလုံးတွေပေါ်လာတယ်ခုမှမိုင်းလုံးတွေပေါ်လာတာကြီးခဲ့ချစ်မှုဟုတ်တယ်မက်နီနီဟိုကနည်းလေးနောက်ကျသွားမက်နီနီနည်းလေးနောက်ကျသွားအမကြီးကျွန်တော်ဒီမှာကျတော့အရင်ဆုံးပေါ်တယ်အရင်ဆုံးပေါ်တဲ့ဟာကိုကျွန်တော်ပြောရတာပြောရတာဖြစ်တဲ့အတွက်ကြောင့်ကဲအဲ့တော့မက်အီဖြစ်တယ်ဟမ်ကျောင်းလေးကျောင်းလေးပဲဟုတ်တယ်နောက်ကျောင်းလေးကဲကျွန်တော်အဲ့ဆိုရင်ကားအကြောင်းလေးကျွန်တော်ပြန်ပြောပြပါမယ်အခုကျွန်တော်တို့ဒီ live မှာသူ့လည်းပြေ live ကကားဂျက်တော်ရဲ့ Toyota Cross ရဲ့Toyota Cross ရဲ့ဂျာရိုရိုကန်သမဲဖောက်ပြီးဖို့အတွက်မဲလက်မှတ်တွေရောင်းပေးတာဖြစ်ပါတယ်။ရောင်းပေးတာဖြစ်ပါတယ်။ Toyota Cross က3000အဲဂျာရိုကို2000နဲ့ကန်ဆန်းလို့ရပါတယ်။အဲ့ဒီအပြင်ဒီ Toyota Cross နဲ့ဂျာရိုအပြင်ကိုဘာတွေပါသေးလဲဆိုတော့ iPhone 15 Pro Max ပါမယ်။5သိန်းကန်သမဲပါမယ်။5သိန်းပါမယ်။နော်။အဲ့တော့ဒီနေ့ဝယ်လို့ရှိရင်5000ကို10001000အဲမျိုးတူ5000ပေါ့3000နဲ့ဝယ်မယ်ဆို3000နဲ့5000ဝယ်10001000လက်ဆောင်ရမယ်။2000နဲ့5000ဝယ်ဆိုရင်1000နဲ့5000တောင်ဖရီးပေးပါနော်ဟုတ်ပါတယ်ဟုတ်ပါတယ်ကျွန်တော်မန္တလေး original ဟောက်မှာကန်ဆမ်းမဲကိုဖောက်ပြီးသွားမှာပါမြည်သူဆိုလာရောက်ကြည့်ရှုဟောက်ဝဲတိုက်ရိုက်လာပြီးတော့
ကြည့်လို့ရတယ်ကန်ဆယ်လို့ရတယ်ကျွန်တော်နူမီယာရှင်နေအကုန်လုံးကျွန်တော်တို့ဒီ original ဟောက်မှာကန်ဆယ်မဲ့ကိုကျွန်တော်ကိုယ်တိုင်ဖောက်ပေးသွားမှာပါအားလုံးဖိတ်ခေါ်ပါတယ်အားလုံးဖိတ်ခေါ်ပါတယ်ဒီကာနစီဘယ်သူကန်ဆယ်မဲ့ပေါက်သွားမလဲဆိုတော့ကျွန်တော်လည်းရင်ကုန်တယ်ပါလေကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်ဒီနေ့ပြောပေါ်တော့ဒါလေးကကန်ဆယ်မဲ့လေးနိုင်ရလာလူဆိုနောက်နေ့လေးလဲကျွန်တော် live ကြည့်ရလူတွေလဲနောက်နေ့လေးဆိုလို့ရှိရင် live ကြည့်ရလူတွေလဲကျွန်တော်ကန်ဆယ်မဲ့5,000 10,000 10,000 10,000 ရပါမှာ10,000 ရမှာဘာလို့ဆိုရင်ဒီနေ့ share live တွေမှာတော့10,000 10,000 free ပေးတယ်အခုက5,000 10,000 5,000 10,000 ပေးနေပါ5,000 10,000 ပေးနေပါတယ်เนาะအဲကျွန်တော်တို့ဘယ်လိုထိုးရမလဲဆိုတော့ကျွန်တော်တို့ live ထဲမှာရှင်းပြီးသွားတဲ့အဲကျွန်တော်ရွှေဖုံးဆိုတဲ့အဲ comment လေးရှိပါပင်ထောက်ထားပါတယ်ပင်ထောက်ထားပါတယ်အဲ့ဒီကနေပြီးတော့ဝင်ပြီးတော့မိမိစိတ်ကြိုက်ပါเนาะဘဏ္ဍာဆောင်ဘဏ္ဍာဆောင်ထိုးလို့ရပါတယ်1,000 ထိုးမလား3,000ထိုးမလားအားလုံးကန်ဆယ်လို့ရပါတယ်เนาะကျွန်တော်ဒီ లై လေးပြီးသွားရင်လည်းကန်ဆယ်လို့ရပါသေးတယ်ကျွန်တော်တို့လကုန်ထိကန်ဆယ်နိုင်ပါတယ်ခင်ဗျာလကုန်သွားရင်တော့ကျွန်တော်တို့မဲဆောင်ကြီးကုန်သွားလဲဆိုရင်ကျွန်တော်တစ်ခါလည်းဖောက်ပြီးမှာပါမကုန်သေးဘူးဆိုရင်လည်းကျွန်တော်ရက်အတိအကျလေးကျွန်တော်တို့ကြောင်ညာပြီးသွားမှာပါခင်ဗျာကျွန်တော်ဒီကနေတစ်ဆင့်ဝယ်ယူလို့ရပါတယ်เนาะဝယ်ရပါတယ်เนาะအမှန်ရှိပုံပြောပြလိုက်ပါတယ်အပေးရလူကျေးဇူးတင်ပါတယ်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 ပြည်သားများများလေးဖြစ်ပါစေခဏိုက်ပါ